ကျမတို့တက်တာအဲထဲမှာဖယားနဲ့ဗတိညင်ဘယ်လိုပြောပြလို့ဆိုကျမတို့ရဲ့ငွေရေးကြီးနဲ့ဖယားကိုဗတိညင်ပြုလို့ရတယ်အဲ့ဒီဗတိညင်ကိုဖယားတကယ်တင်းကိုပေးစေချင်တယ်မိတ်ဆွေစိန်ခေါ်ပါအာမင်ကျမလည်းစိန်ခေါ်တယ်ကိုရောယနေ့ကျမဖယားကိုဒီလာမှာရတဲ့အရာအကုန်ကောင်းချီးပြုမယ်အကုန်မျိုးစေ့ချဲတယ်ဖယားကိုကြွပေးတယ်မိတ်ဆွေတင်းတက်တာထဲမှာအဲ့လိုသွားပါအဲ့လိုဖယားသွားဖို့ဖယားလိုရှိတယ်အမေလူတတော်များကဖျားနေပရိနေမပြုတ်တဲ့ခါမှလေဘဝမှာအမြဲတမ်းဒီလိုဖြစ်နေတာမြောက်တောက်ဖြစ်နေတယ်ဘဝမှာကောင်းချီးမခံစားရအောင်ကြုံလိုက်ရတဲ့ပြဿနာလည်းတူပဲသူ့ကြည့်လိုက်အမြဲတမ်းမောနေတာပဲသူ့ကြည့်လိုက်အမြဲတမ်း pressure တွေပဲမိတ်ဆွေတင်းနာနေရလို့ဝမ်းမြောက်ဖို့ဖျားလို့ရှိတယ်တင်းကိုကြည့်လူတွေကကောင်းချီးရဖို့ဖျားလို့ရှိတယ်တင်းကိုကြည့်လူတွေကအားကြတဲ့သူဖြစ်ဖို့ဖျားလို့ရှိတယ်တင်းနာမှာဖျားရှိတော့ထင်ရှားဖို့ဖျားလို့ရှိတယ်အမေအဲ့တော့ကျမတို့ပါလိုက်ပါဗတိညင်ရပါလေကျမတို့ငွေရေးကြည့်တဲ့ဖရားကိုဗတိညင်ပြုတ်ဖို့လိုအပ်တယ်ပြောချင်တာအဖို့ခပေးရမယ်နော်ရေးလက်အဖို့ခပေးခဲ့တယ်အာဗြဟံလက်အဖို့ခပေးခဲ့တယ်အာဗြဟံဖရားတောင်းတာနှစ်တောင်းငေါပေးတယ်တရားဝယ်ရှိတာကျမသာအင်ကြီးတဆုံဒီတဆုံရှိကျမလာတောင်းကျမတိတ်မပေးချင်ဘူးတကူပဲရှိကျမတိတ်မပေးချင်ဘူးနော်ဒါဖရားလေအာဗြဟံတောင်းတဲ့ခါမှာအာဗြဟံကပါလေဖရားတောင်းတဲ့ရာကို तू ပေးတယ်ပေးရတဲ့ကြောင့်ဘုရားတခါပဲပြောတယ်ငါနှစ်ကိုငါရဲ့အရာရာအားလုံးနှစ်ကိုပေးမယ်ဆိုပြီးဘုရားကဂတိပြန်ပေးတာဖြစ်တယ်မိတ်ဆွေကြည့်ပါဒီနေ့သင်နဲ့ကျွန်မတက်တာအဲထဲမှာလေဘုရားတခင်နဲ့ဗရင်ရှင်ပြုတ်တဲ့ခါမှာအဲ့လိုသွားဖို့လိုအပ်တာဖြစ်ပါတယ်ငွေရေးချင်းနဲ့ကျွန်တော်ဘုရားတခင်ဗရင်ရှင်ပြုတ်ဖို့လိုအပ်တယ်သင်ရဲ့ဘုရားတခင်ကောင်းချီးပေးတယ်အောင်ဘုရားကိုပေးတဲ့ခါမှာသင်ကိုဘုရားတိုက်တယ်လက်ရှံလက်ပြန်ကောင်းချီးပေးလိုက်မယ်ငွေရေးချင်းဆိုတာလူရဲ့နှလုံးသားမှာအမြဲတမ်းရှိတဲ့အရာဖြစ်တယ်ဒါကြောင့်သင်ရဲ့ငွေရေးချင်းဘုရားတခင်နဲ့ဗရင်ရှင်ပြုတ်ပါတချို့တွေဖျားရခင်ငွေကြီးပြင်းနေမပြည့်တဲ့ခါမှာယင်းထိုးဖောက်မှုမရအောင်ကောင်းချီးမရှိဘူးကောင်းချီးနဲနေမိတ်ဆွေနဲနေမြားအောင်လုပ်ရမယ်နေရဖျားနဲ့ပြင်းပြုတ်ပါတင့်ရဖျားနဲ့ပြင်းပြုတ်ရဲဆိုတင့်တရာထဲမှာအထူးကောင်းချီးရမှာဖြစ်တယ်ကျွန်တော်ဗဇက်ကနေဖျားရခင်နဲ့ချီးမွမ်းခြင်းပြင်းပြုတ်လို့ရတယ်ဟာလေလုယာပါလို့ရမလဲဖျားကောင်းမြတ်ကြောင့်မြများတက်တည်ခံပါပေါင်းဝဲခြင်းမှာဖျားကိုကောင်းမြတ်ကြောင့်တက်တည်ခံပါဟုတ်လားဖျားကောင်းမြတ်ကြောင့် share လုပ်ပါအဲ့ဒီရာကလည်းဖျားကိုချီးမွမ်းခြင်းရစ်တင်ပူဇော်နေတာဖြစ်တယ်အစင်ချီးမွမ်းပါတဲ့ပြောမစအစင်တက်တေကမှာအစင်ကောင်းမြတ်ကြောင့်ကိုဝေငါပါပြောပါတင်းနှုတ်နဲ့ဖျားကိုအပြဲတမ်းကောင်းမြတ်ကြောင့်ကိုချီးမွမ်းဖျားလို့ရှိတယ်ဒါကကျမတို့ပြည်ညပြုတ်နေတာဖြစ်ပါတယ်ဂျေစုပြုတ်ခြင်းနဲ့မိတ်ဆွေဂျေစုခံထိုက်တဲ့သူတွေတင်းမမဂျေစုပြုတ်ခဲ့လို့ဂျေစုပြုတ်ပါဒါကသာရစ်ပူဇော်နေတာဖြစ်တယ်အမတည်းမိဘတွေဖြစ်နိုင်တယ်ဟုတ်လားရေတည်းမိဘတွေဖြစ်နိုင်တယ်အမတည်းဆက်ဆံမတွေဖြစ်နိုင်တယ်ဟုတ်လားတင့်ကိုဂျေစုပြုတ်ခဲ့လို့ရှိနိုင်တယ်ဒီမှာရေးထားတယ်ဂျေစုပြုတ်ရမယ်သူဂျေစုပြုတ်ဖို့ရမယ်ဖရားကလိုတော်ရှိတာဖြစ်တယ်ဂျေစုပြုတ်ဖို့မေ့နေတဲ့အတွက်ကြောင့်မလို့ကျမတို့တက်တာထဲမှာကောင်းကြီးတွေနဲနေတယ်ဂျေစုပြုတ်ဖို့ဖရားလိုရှိတယ်တင့်ကိုဘသူဆုတောင်းပေးလဲရေတင့်ကိုဘသူဂျေစုပြုတ်ခဲ့ပေးလဲရေတင့်အတွက်ဘသူမတက်ရက်ပေးခဲ့လဲဂျင်းနဲ့ဂျေစုပြုတ်ရမယ်သူဂျေစုပြုတ်ပါအဲ့ဒါကဘာနဲ့တူလဲတလား connection လောက်ထားတာဗတိညင် connection လောက်ထားတာနဲ့တူရှုရဲမျိုးတမီးကတူပါလို့လားအေးလိရှေကအဲ့ဒီမျိုးကိုလာတဲ့ခါမှာသူမြင်တယ်လေအော်ဖယားလုံးအမှုတော်ဆောင်မဲဆိုပြီးတူပါလို့လားအဲ့ဒီဖယားလူလာနေဖို့ဆိုပြီး तू ကအခန့်သူ့အိမ်ရအပေါ်မှာအခန့်လူကို तू လောက်ထားပေးတယ်ဖယားလူကိုနေဖို့ဆို तू ကြီးစုပြုတ်တယ်မကြည့်ပါကြီးစုပြုတ်တဲ့ခါမှာလေဒီမျိုးတမီးကကလေးမရှိဘူး तू ကလေးလည်းမတောင်းဒါမဲ့ဒီမှာပါလို့လေဆိုတော့အဲလိရှာပြောတယ်သူရဲ့ငါ့ကိုဂျေစုပြုတ်တယ်တဲ့ဒါကြောင့်မလို့လေသူ့ကိုငါတခုတော့လောက်ပေးရမယ်တဲ့အဲလိရှေကသူ့ရဲ့နော်တပည့်ဂေဟာစီကိုပြောဂေဟာစီကပြန်ပြောတယ်ဟုတ်လားဂေဟာစီကဘာပြောလဲဆိုတော့သူ့မှာကလေးမရှိဘူးတဲ့ကျွန်တော်ရပ်ပြည့်စုံတယ်တဲ့ဒါဆိုရင်အဲလိရှေကပရိုဖက်ပြုတ်ပေးတယ်နင်းနောက်နေ့ကျရင်ဒီချိန်မှာကလေးရမယ်ကလေးချီခွင့်ရမယ်လို့ပြောတယ်အဲ့ကောင်မှရှူရီအမျိုးသမီးကသူလည်းစုမတောင်းဘာမှလည်းမပြောတော့ဒါပေမဲ့ तू အဲ့ဒီကလေးကိုမချီရအောင်လားချီခွင့်ရခဲ့တယ်ဘာကြောင့်လဲဆိုတော့ဒီအမျိုးသမီးကဒီနေ့ဖျားလူကိုဘာဖြစ်လဲဂျေစုပြုတ်တယ်ဘာလို့လဲဆိုဂျေစုပြုတ်တယ်ဒီနေ့နေရာပေးတယ်ဒီနေ့သူ့ရဲ့အကောင်းဆုံးအရာကို तू လှုပ်ပေးတဲ့အခါမှာဒီနေ့ဖျားတခင်ကဒီနေ့သူ့ကိုကောင်းချီးပေးတာဖြစ်တယ်ဟာလေလုယာဒါကြောင့်မိတ်ဆွေတင့်ဘဝမှာဂျေစုပြုတ်ခဲ့တဲ့လူကိုဂျေစုပြုတ်ဖို့မမေ့ပါနဲ့ဆုံးဖြတ်ချပါကျမ်းစာမှာဖခင်တခင် तू ကြိုက်တဲ့အရာကို तू ပြောပြထားတယ်။ဂျေစုပြုတ်ခြင်းနဲ့အောက်စာဝင်ငါချင်းအမှုတော်ကိုမမေ့လျော့ကြနေတဲ့ထို့တို့ရစ်ကိုတဲ့ဖခင်တခင်အားရနဲ့တက်တယ်လေ။ငါအယံကြိုက်တယ်။အားရတယ်ဆိုတော့ဘာလဲ။ဖခင်အယံကြိုက်တယ်ရဖြစ်တယ်။မိတ်ဆွေဂျေစုပြုတ်ပါ။အောက်စာဝင်ငါပါ။အဲ့ဒီအရာကဖခင်ကြိုက်တယ်ရဖြစ်တယ်။
ကျွန်တော်တက်တာအထဲမှာဒီနေ့2022မှာဗတိညင်ပြုတ်ရအောင်ဘုရားခင်ငါ့ပေါ်မှာဘသူဂျေစုပြုတ်ခဲ့လဲငါ့ပေါ်မှာဘုရားခင်ကဘသူတွေထားခဲ့လဲဒီနေ့ဘသူငါ့ကိုဘုရားခင်ပေးထားတယ်အဲ့လိုတွေကိုဂျေစုပြုတ်ရအောင်ဟာလေလုယာအာမင်တော့ကျွန်မလည်းဆုံးဖြတ်ချက်ချတယ်ဒီနေ့မှာကျွန်မဂျေစုပြုတ်မယ်ဟာလေလုယာအာမင်မိတ်ဆွေတင့်ကိုဂျေစုပြုတ်ခဲ့လို့စပြီးဂျေစုပြုတ်ကြည့်ပါကောင်းကြီးတွေပြောင်းလာလိမ့်မယ်